ဆိုတော့မင်္ဂလာပါ Lucas ပါဒီနေ့ကျွန်တော်တို့အထက်မှာအပယ်ကနောက်ဆုံးထွက်တာ Apple Pro 2နဲ့ချစ်စွတူတဲ့ကလုံးတလုံးကလုံးတစ်ခုတဲ့ကလုံးတလူတာဖြစ်တယ်Apple Pro 2ကလုံးလေးရှိနေပါတယ်ဒါပေမဲ့ဒီကလုံးကစောင့်အားမိုက်တဲ့ကလုံးပါသာပြောတာ case ပုံစံတွေတူတဲ့ပြင်ဟိုမှာကျွန်တော်ငကြက်ပုံစံလေးတွေညာလုံးဝချွတ်ချွတ်တူပါတယ် iPad Pro 2မှာပါလာတဲ့ feature အစ်စ်တွေလို့ပြောလို့ရတယ်ဒီကြိုးတက်တဲ့အပေါက်လေးပါလာတာတော့ case မှာ speaker ထည့်ပေးထားတာတော့ဒါတွေအကုန်လုံးလည်းဒီကောင်စီမှာအလုပ်လုပ်ပါတယ်ဒီကောင်ရဲ့အားသာချက်နောက်တစ်ခုကကြတော့ Apple ရဲ့ find my မှာလေ location တိကျပြပေးရဲအဲ့တော့တကယ်အစ်စ်လိုမျိုးပဲပြတယ်မှာကိုယ့်ရဲ့ AirPods ကဘယ်နှမှာကြံခဲ့လဲဆိုတာအကုန်လုံးရှာကြည့်လို့ရတယ်အဲ့ဒါပြင်ဟိုမှာ Apple Pro 2မှာပါတဲ့ gesture တွေအားလုံးလည်းဒီကောင်စီမှာပါတယ်အဲ့ဒါရဲ့ဘာလဲဆိုတော့ Apple Pro တွေမှာပါနေကြတိုင်းပဲဒီငကြက်အောင်သားလေးမှာပါတဲ့ touch sensor လေးကိုကျွန်တော်တို့ကတစ်ချက်နဲ့pause တစ်ချက်နဲ့ play အဲ့ဒါအပြင်ဥမာကျွန်တော်တို့ CV ခေါ်တာတို့ဘောနော်ဒီ Android မှာဆိုလို့ရှိရင်တခြား voice assistant ခေါ်တာတို့လည်းလုပ်လို့ရတယ် ANC mode အခြေအနေဆိုလို့ရှိရင်ကျွန်တော်2 second လောက်ဖိထားလို့ရုံနဲ့ ANC mode လေး on နဲ့ transparency mode လေးပါပါတယ်ဆိုတော့ကျွန်တော် ANC ကို transparency mode ရောလည်းဘယ်လိုအခြေအနေရှိလဲဆိုတော့ကျွန်တော်တို့အတွက်ဆိုလို့ရှိရင်တော့ဒီကောင်ရဲ့ active noise cancellation ကတော်တော်လေးလုပ်ဖြစ်တယ်အရင်ရောဘောနော် AirPods Assist လိုမျိုး strong ဖြစ်နေတာမဟုတ်ဘူးဒါပေမဲ့တော်တော်လေးလုပ်ဖြစ်ပါတယ် transparency mode ကတော့အဖြစ်ထည့်ပေးတာဖြစ်ပြီးတော့ဘာမှတော့တိတ်မကြအတွက်မပါဆိုလို့ပဲခံစားရမှာပါOverall အနေနဲ့ကျွန်တော် Apple Pro 2နဲ့ design မှာလုံးဝချွတ်ချွတ်တူရဲ့အတွက်ကြောင့်တကယ် Apple Pro 2အစ်စ်လိုပါပဲ။နောက်ပြီးတော့ကျွန်တော် find my မှာပြပေးတာတွေကျွန်တော်တို့ speaker လေးပါတာတွေအဲ့ဒါအကုန်လုံးကတော်တော်လေးကိုမိုက်ပါတယ်။ဒါပေမဲ့တခုမှမိုက်တာကတော့ကျွန်တော်ဖုန်းလုံးဝပျော်လို့အဆင်မပြေဘူး။အဲ့တော့ကိုကစစ်စစ်သားတွေထဲမှာ Apple Pro နဲ့ပုံစံတူလေးကိုကင်ကျင်တယ်လုံးဝအထာကျကျင်တယ်ဆိုလို့ရှိရင်လည်းဒီကောင်လေးတွေကမစိုးဘူးလို့ပြောလို့ရတယ်ဗျ။အဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲခက်တူတူနဲ့ခက်ရှင်းရှင်းပဲအဆုံးရှိပါအောင်ကျေးဇူးတင်ပါတယ်။အားလုံးပဲ see you next video.